ကျူတော်ရှင်ဆရာတော်ရှင်ဒီမြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကတိ1383ခုနှစ်တပေါင်းလာဇန်တရက်ခရစ်နှစ်2022ခုနှစ်မတ်လ2ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမိခင်ကြီးဒေါ်စောကျွဲ့နှင့်သမီးဒေါက်တာထွေးထွေးစိန်မိသားစုမိဘများကိုမှုထား၍ဒေါက်တာဝင်းနိုင်ဒေါ်ဝေဝေအေးမိသားစုမှဒေါ်ဝေဝေအေး83နှစ်ပြည့်မွေးနေ့အထိမ်းအမှတ်မိသားစုကွယ်လွန်သူကျေးဇူးရှင်မိခင်ကြီးတော်မြတ်တန်ခုနှစ်လပြည့်အားရည်စူး၍သမီးဒေါက်တာဖြူဖြူလက်ကျွယ်မိသားစုကလေးမျိုးနှင့်ဦးသိန်းဝင်းဒေါ်ခင်တန်းမမီမီဤမွေးနေ့မိသားစုတို့မှစူပေါင်းဆင်ကျင်းပပြုလုပ်အပ်သောအွန်လိုင်းဓမ္မသမင်းနှင့်ဆက်လျင်ကျေးဇူးတော်ရှင်ပမောက်ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားပြေတော်ခြေတော်ဆောင်ဦးခိုက်၍ယူသေးစွာရှောက်တာအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်တပေါင်းလဇန်တရ2022ခုနှစ်မလ2ရက်ဗုဒ္ဓဟူးနေ့၌အွန်လိုင်းမှဟောကြားအပ်သောသံဃာနှင့်နိဗ္ဗာန်အပိုင်း12တရားဒေသနာတော်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရအတွက်ဝိပဿနာတရားကြိုးစားအားထုတ်တဲ့အခါမှာဝိပဿနာဉာဏ်နဲ့ဆင်းစင်တက်လာပြီးနိမလမ်းမနဲ့ကြိုးစားအားထုတ်တဲ့ပฏิဝရဉာဏတသနာဝိသုဒ္ဓိဆိုတဲ့လမ်းမှန်ပေါ်ရောက်သွားတော့ကြိုးစားအားထုတ်တဲ့အခါမှာနောက်ဆုံးအဆင့်အနေနဲ့ဘာဉာဏ်ဤဖြစ်လာတော့ဆိုမောစီတုကမြတာညာပဋိသင်္ခာညာသင်္ခါရုပ္ပခာညာလို့ဆိုရဒီညာ3မျိုးဟာသဘာဝအဖြစ်ခတ်ဆက်တဲ့တူတဲ့ဒီညာ3မျိုးဟာဝိပဿနာညာထဲမှာအမြင့်ဆုံးအနေနဲ့ရောက်ပြီးတော့လာတယ်တခုနဲ့တခုကကွင်းဆက်ပဲသင်္ခါရတရားတွေရဲ့အပြစ်ကိုရှုမြင်လာတဲ့ပုဂ္ဂိုလ်ဟာနိဗ္ဗိဒဉာဏ်လို့နိဗ္ဗိဒဉာဏ်နဲ့ညီငွေတဲ့စိတ်တွေပေါ်လာတယ်ညီငွေတဲ့စိတ်တွေပေါ်လာတော့ဤသည့်သင်္ခါရအပေါ်မှာစိတ်ဟာတွေ့တာမှုတွေမရှိကြတော့သင်္ခါရတွေပေါ်မှာစိတ်ပြည့်ညီငွေလာတဏ္ဍမှုကအလိုလျောက်ပြတ်သွားတယ်လို့ဒီလိုပြောအောင်နိဗ္ဗိဒဉာဏ်နဲ့ညီငွေတယ်ဆိုရဲကသင်္ခါရတွေပေါ်မှာဒီတဏ္ဍမှုကလုံးဝပြတ်သွားတော့တဏ္ဍမှုလုံးဝပြတ်သွားတဲ့အခါမှာဘာဖြစ်လာတော့ဆိုဒီသင်္ခါရတရားတွေကလွတ်ချင်သွားတယ်ဒီနေရာမှာမုံစီတုကမြတ်တာနဲ့မုံစီတုကမြတ်တာလို့စလုံးမောင်းနှစ်ခုရှိတာလေးကိုသတိထားကြည့်ပါစလုံးနှလုံးစင်းနဲ့မုတ်စီတုကမြတာဆိုရင်မုတ်စီတုဆိုတာမုတ်စီတုံသင်္ခါရတွေကလွတ်မြောက်ဖို့အတွက်ကမြတာဆိုတာဆန္ဒရှိတာစိတ်ပြည့်ညီငွေစရာကောင်းတဲ့သင်္ခါရတွေကလွတ်ချင်လာတယ်အဲ့ဒီသင်္ခါရတွေကလွတ်ချင်လာတဲ့စိတ်ဆန္ဒနဲ့ရှင်နဲ့အသိဉာဏ်ကိုမောစီတုကမြတာညာလို့ခေါ်တယ်။တခါမောစီတုကမြတာလို့ညနဲ့စာလုံးနဲ့ဆင့်ပြီးတော့ရေးတဲ့ပါဠိလည်းရှိတယ်။တရေရေးအပြင်ပြောမှဆိုရင်မောစီတုဆိုရင်လွတ်ချင်တယ်ဆိုတဲ့အဓိပ္ပာယ်။လွတ်တာရယ်လွတ်တာရယ်အဓိပ္ပာယ်တစ်ခုကွဲပြားခြားနာတယ်ပေါ့။ဟောဒါကြတော့ဟာထိုးတန်ပါပုံစီတုစာလွတ်လိုက်ခြင်း ਨੇ ရီဒီဖ်လောက်တာထောင်ကနေလွတ်လိုက်တယ်ဆိုတော့ထောင်ကနေလွတ်သွားတာသူကသူလွတ်တာအတရားကနေလွတ်လိုက်တာကြတော့လွတ်တယ်လို့ခေါ်တယ်လွတ်တယ်လွတ်တယ်အတိပ္ပယ်မျိုးကွဲတယ်ပေါ့လွတ်တာကသူကသူအဲ့ဒါလိုပဲဗမာစကားမှာပထမခရာနဲ့ဒုတိယခရာကွဲပြားခြားနားလာနေတွေကိုသတိထားကြည့်ဦးလို့တယ်
ဥပမာမယ်ပကံခွဲရောက်တို့ပါတို့ခွဲတယ်ဆိုတာမတော်တဆကြခွဲတာခွဲတယ်ဆိုတာတပင်ခွဲပြစ်တာနော်ပယောကပါတာနဲ့မပါတာခွဲတာနဲ့ခွဲတာကွာတယ်ကြတာနဲ့ချတာဆောင်းဝဲဖြေလို့မဖြေနိုင်လို့ကြတာကကြတာအဲဆောင်းဝဲခိုးဖြေလို့ဖဲဒုက္ခရကြတော့ချတယ်လို့ခေါ်တယ်နော်ကြတာနဲ့ချတာမတူဘူးကွဲတာနဲ့ခွဲတာမတူဘူးလွတ်တာနဲ့လွတ်တာမတူဘူးလို့ဒီလိုမှလွတ်တယ်ဆိုတာသင်္ခါရတရားတွေကလွတ်မြောက်ခြင်းနဲ့ဆိုရယ်သန္နာတာတဘာဝလေးရတာလွတ်မြောက်လွတ်တယ်လို့ဆိုတာကကိုယ်ဆုပ်ကင်ထားတဲ့အရာတခုကိုလက်လွတ်လိုက်အဲ့ဒါကြတော့လွတ်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ကြတော့ဘုသိတုကမြတာလွတ်ခြင်းနဲ့ဆန္ဒရှိသင်္ခါရတရားတွေကိုဆုပ်ကိုင်မထားကြတော့ဘူးဒီယုတ်ဒီနန်းတွေကိုဆုပ်ကိုင်မထားကြတော့ဘူးတွင်တာမထားကြတော့ဘူးလွတ်လိုက်ခြင်းနဲ့ဆိုလို့ရှိရင်တော့ဘုသိတုကမြတာလို့သူတို့ဆိုလို့ရပေါ့နော်အဲ့ဒါကလုံးနှလုံးရဲ့ကွဲပြားချက်ခြားနာချက်ကအဲ့ဒါလို့လေအဲ့တော့ဒီမှာအဓိပ္ပာယ်ပေါ်လာတော့ဒီနိဗ္ဗိဒဉာဏ်နဲ့သင်္ခါရတရားတွေကိုရှုမှတ်လိုက်တဲ့အခါမှာညီဝိရစိတ်တွေပို့ပြီးတော့ပေါ်လာတယ်ပေါ်လာသည့်အတွက်ကြောင့်ဘယ်သင်္ခါရကိုပေါ်မှတွေ့တာမှုကမရှိတော့တွေ့တာတဲ့စိတ်တွေလုံးဝပြတ်သွားတယ်ပြတ်သွားတဲ့အခါမှာပြတ်သွားတာနဲ့တပြိုင်နီးသင်္ခါရတရားတွေကလွတ်ချင်တဲ့စိတ်ပေါ်လာတယ်လွတ်ချင်တဲ့ဆန္ဒအဲ့ဒီလွတ်ချင်တဲ့သဏ္ဍာန်နဲ့ရှင်ပြီးတော့ဖြစ်တဲ့ဉာဏ်ကိုမုတ်စီတုကမြတာဉာဏ်လို့ခေါ်တယ်။အဲ့လွတ်ချင်ပြီဆိုလို့ရှိရင်တော့သူကဘယ်လိုလွတ်ချင်တာတော့ဆိုရင်ဥပမာတစ်ခုပြောပါဆိုရင်မြုံထဲမှာမိထားတဲ့ငါးတကောင်အာထွက်ပေါက်ရှာနေမှာပဲလေ။ပိုက်ကုန်နဲ့ပိုက်ကုန်နဲ့မိထားတဲ့ငါးလည်းပဲထွက်ပေါက်ရှာနေမှာပဲ။လွတ်ချင်တာခေါ်တယ်အဲ့ဒါဘယ်အနေထွက်ရမလဲဆိုတော့လွတ်ချင်တာ Now မွေးပါးစပ်တဲ့ရောင်းနေတဲ့ဖားရုံးနေတာပဲလေသူလည်းလွတ်ချင်တာလွတ်ချင်လောင်ကြိုင်ထဲကငှက်လွတ်ချင်တယ်အပေါ့ရှာနေဘယ်လိုလိုရမလဲလို့ပေါ့ရှာအဲ့ဒီလိုသင်္ခါရတွေကနေပြီးတော့လွတ်ချင်တဲ့ဆန္ဒတွေပြင်းပြတဲ့အဲ့ဒီညာအဲ့ဒီစိတ်တွေဖြစ်လာတာကိုမောဇိတုကမြတ်တာညာလို့ခေါ်တယ်။အဲ့ဒါမဖြစ်ပဲနဲ့ဘယ်လိုလုပ်ပြီးတော့နိဗ္ဗာန်ဆိုရနိုင်မလို့ရနိုင်ဘူး။ကိုယ်အမှသင်္ခါရလေးပြောနေတာဟုတ်စားပဲ။သင်္ခါရလေးပြောနေတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်လိုနည်းနဲ့မှဒီသင်္ခါရတွေကိုလက်လွတ်မှလည်းမဟုတ်ဘူးလက်လွတ်ချင်တာလည်းမဟုတ်ဘူးလွတ်မြောက်ချင်တာလည်းမဟုတ်ဘူး။သင်္ခါရတွေနဲ့ကင်းကွာသွားတာလေမလို့လာဘူးအဲ့တော့နိဗ္ဗာန်ဆိုတဲ့သဘောတရားဟာသင်္ခါရတွေလက်လွတ်နိုင်မှဖြစ်တာဟုတ်ဟိုတနေ့ကဟောခဲ့သလိုဘယတုပ္ပဌာနဉာဏ်နဲ့သင်္ခါရတွေကိုကြောက်เสียရလို့မြင်လာလို့ရှိရင်သင်္ခါရတွေဟာအနိယမကင်းဘူးလို့မြင်လာတဲ့အခါမှာအနိယကင်းတဲ့နိဗ္ဗာန်ကိုတစ်စိတ်တစ်ဆောင်သိလာတယ်။ဒါကအနိယရှိတယ်ဟိုဘက်ကအနိယမရှိဘူးဆိုတာ။အဲ့တော့နိဗ္ဗာန်ကိုအဲ့ဒီကလေးကစိတ်ဝင်စားမှုရှိလာတယ်။အဲ့ဒီကနေတဆင့်တက်လာတဲ့အခါကျတော့သင်္ခါရတရားတွေပေါ်မှာညီးဝေးလာတဲ့ပုဂ္ဂိုလ်တယောက်ဟာဒီသင်္ခါရတွေကိုဆုပ်ကင်မထားကြတော့ဘူးလက်လွတ်ချင်တယ်ဆုတ်ကင်နေဆိုတာတဏှာနဲ့ငါငါဟာဆိုရဲအတွေးနဲ့ဆုတ်ကင်ထားတာမျိုးမလုပ်လွတ်ချင်လွတ်သင်္ခါရတရားတွေကလွတ်ချင်အဲ့ဒါကိုဝိသုဒ္ဓိမေမှညည်ထားတာနိဗ္ဗိဒညာနေနနိဗ္ဗိဒန္တတာနိဗ္ဗိဒညာနဲ့သင်္ခါရတွေပေါ်မှာစိတ်ပြည့်ညင်းငွေတဲ့ပုဂ္ဂိုလ်တယောက်ဟာဧကသင်္ခါရေပိစိတ်တဏ္ဍသစ္စတိမ
မဲလို့သင်္ခါရမျိုးပေါ်မှာစိတ်ရတွေ့တာတာမရှိဘူးတဲ့သင်္ခါရကတ္တမုစိတုကာမဟောတိလွတ်လို့တဲ့စိတ်ရှိလာတယ်သင်္ခါရတွေကလွတ်ချင်တဲ့စိတ်ရှိတယ်ဥပမာမြုပ်မိထားတဲ့ငါဘူရဲ့ပါးစပ်ထဲမှာရောက်နေတဲ့ဖားလောင်ချိုင်ထဲကငှက်ထောင်ထဲကလူသားသူတို့ဟာလွတ်ဖို့ပဲကြိုးစားတယ်လွတ်ချင်တယ်ဆိုတာဖြစ်လာတယ်အဲ့လိုဖြစ်လာတော့သဘာဝသင်္ခါရေသူဝိကတလယတသဘာဝသင်္ခါရကတမုစိတုကမ္မတမုစိတုကမ္မတညာဏဟောတိအဲ့လိုလွတ်ချင်လာတဲ့သဏ္ဍာန်တွေနဲ့ရှင်တွဲလာတဲ့လွတ်မှကောင်းမယ်ဆိုတဲ့အသိဉာဏ်လည်းပဲဉာဏ်ဖြစ်ပေါ်လာတယ်ဒါဝိပဿနာဉာဏ်တစ်ခုပဲနော်မုစိတုကမြတ်တာဉာဏ်ဆိုတာဟုတ်ပြီမုစိတုကမြတ်တာဉာဏ်ဖြစ်လာတဲ့အခါကျတော့လွတ်ချင်တယ်ဆိုလို့ရှိရင်လူတိုင်းလူတိုင်းဟာထောင်ကနေလွတ်ချင်တယ်လွတ်မြောက်ချင်တယ်ဆိုရင်ထောင်ကဘယ်ဘောက်ကနေထွက်ရမလဲထောင်ကိုဘလို့ကနေပြီးတော့ကြော်လို့ရမလဲဆိုတာသူလန်းလာရှာမှာပဲလေသူလွတ်ချင်တဲ့နေရာကသူထွက်ပေါက်လိုက်ရှာမှာအဲ့ဒါလိုပဲသင်္ခါရတရားတွေကလွတ်မြောက်ခြင်းတဲ့ပုဂ္ဂိုလ်ဟာလွတ်ရလွတ်ကြောင်းဤလန်းကိုရှာကြမ်းလာတဲ့ပဋိသင်္ခါညာဆိုတာဖြစ်လာတယ်ပဋိသင်္ခါဆိုတာပြန်လေးစဉ်းစားဆင်ခြင်တဲ့အသိဉာဏ်ကိုပဋိသင်္ခါလို့ခေါ်တယ်ပြန်လေသုံးသက်လာတယ်။ထောင်ကလွတ်ချင်ရင်ထောင်ရဲ့လွတ်ထပောက်ကိုလိုက်ရှာကြည့်တယ်။နော်။မြုပ်နေပြီတဲ့ငါးကလည်းဘယ်နာကလွတ်နိုင်တယ်လဲဆိုတာသူလိုက်ရှာတယ်။အဲ့ဒါလိုပဲတဲ့။ဒီပုဂ္ဂိုလ်ဟာလည်းပဲယောဂီပုဂ္ဂိုလ်ဟာလည်းသင်္ခါရခတ်သိမ်းကလွတ်မြောက်ဖို့အတွက်အဲ့ဒီသင်္ခါရတွေကိုလွတ်ရလွတ်ကြောင်းရှာတဲ့အခါမှာအနိစ္စဒုက္ခအနတ္တဆိုရယ်ရှုတော့နဲ့သင်္ခါရတွေကိုပြန်ပြီးတော့သုံးသတ်တယ်ထောင်ကလွတ်ချင်ရင်ထောင်ရဲ့အနေအထားကိုပြန်စဉ်းစားသလိုပဲသင်္ခါရကလွတ်ချင်တဲ့အခါသင်္ခါရတွေရဲ့အနေအထားကိုပြန်စဉ်းစားတာဒါတဘာဝပဲလေပြန်စဉ်းစားတာအဲ့ဒီသင်္ခါရတရားတွေရဲ့သဘာဝအနေအထားကိုပြန်စဉ်းစားတဲ့ဉာဏ်ကိုပဋိသင်္ခါဉာဏ်လို့ခေါ်တယ်။အဲမုစိတုကမြတ်တဉာဏ်ဖြစ်သလိုပဋိသင်္ခါဉာဏ်လည်းဖြစ်လာတယ်။ဒါလေးတွေကအခိုက်တန့်ဖြစ်တာဖြစ်လို့အဝဋ္ဌဉာဏ်လို့ခေါ်တယ်။အသိဉာဏ်လေးတွေကတုတ်တုတ်လာတာပေါ့။နော်ပဋိသင်္ခါဉာဏ်ဆိုဖြစ်လာ။အဲတော့ဘာလို့ပြန်ပြီးတော့ဆင်ញင်သုံးသတ်တာတော့ဆိုမုစနုပါယဓတနတ္ထဘယ်လိုလို့ရင်လွတ်နိုင်တယ်လဲဆိုရက်လွတ်ရနီးလန်းကိုရှာကြံမှုအတွက်သင်္ခါရတရားတွေကိုပဲပြန်ပြီးတော့ရှုမှတ်လာတယ်ဒါပဋိသင်္ခါညံ့ဖြစ်အဲ့လိုရှုမှတ်လာတဲ့အခါမုစိတုကမြတ်တဉာဏ်ကနေပြီးတော့ဒီပဋိသင်္ခါညာဆိုတာဖြစ်လာပြန်လွတ်ချင်တယ်လွတ်ချင်တော့ထွက်ပေါက်ရှာတယ်ထွက်ပေါက်ရှာတာကပဋိသင်္ခါညာနော်အဲ့တော့ထွက်ပေါက်ရှာတဲ့အခါမှာသင်္ခါရတရားတွေကထွက်ချင်နေဆိုလို့ရှိရင်သင်္ခါရတရားတွေရဲ့အပြစ်ကိုပဲပြန်ကြည့်ရမှာသူ့ရဲ့အားနည်းချက်ဘာတွေရှိတယ်ဒီသင်္ခါရတရားတွေရဲ့အပြစ်အနာစာကိုပြန်ပြီးတော့ကြည့်ရတာဒါသဘာဝပဲเนาะအဲ့လိုပြန်ပြီးတော့ဆင်ញင်သုံးသတ်တာဟာဘလောက်ထိတေချာသွားတော့ဆိုရင်ဒီပရိသင်္ခါညာနဲ့သင်္ခါရတရားတွေကိုပြန်ပြီးအနိစ္စဒုက္ခအနတ္တဆိုရရင်လည်းပြန်ပြီးတော့ဆင်ញင်သုံးသပ်လိုက်တဲ့အခါမှာဘယ်တော့မှနှိစ္စဆိုတဲ့အနေထားနဲ့သူ့တဏ္ဍာမှာဖြစ်လာမှာမဟုတ်ဘူးသင်္ခါရတရားတွေဟာဘယ်တော့မှသူ့အနေနဲ့နှိစ္စအနေနဲ့တွေ့တော့မှာမဟုတ်ဘူးဒုက္ခအနေနဲ့လည်းဘယ်တော့မှမြင်တော့မှာမဟုတ်ဘူးသူ့ဘဆိုတဲ့တင့်တယ်လှပတဲ့အနေထားနဲ့လည်းဘယ်တော့မှမြင်မှာမဟုတ်ဘူးအတ္တလို့ခေါ်တဲ့ကုလူတိုင်းဖြစ်တဲ့ဆိုတဲ့အနေထားနဲ့လည်းဘယ်တော့မှမြင်မှာမဟုတ်ဘူး။ပို့ပြီးတော့သိကြတယ်။
နိစ္စဒုက္ခအနတ္တရှုတာဟာသမသရဉာဏ်တို့ဥရိယဗျာဉာဏ်တို့အောက်ပိုင်းဉာဏ်တွေရှုတာတဲ့ပို့ပြီးတော့ဒီပဋိသင်္ခာဉာဏ်ကပြန်ပြီးတော့အသေးစိတ်ထောင်ကလွတ်ချင်တဲ့ဟာထောင်ရဲ့ထွက်ပေါက်ထောင်ရဲ့အားနည်းချက်ထောင်ရဲ့လက်ဟာချက်တွေကိုကြည့်ပြီးတော့ထွက်ဖို့ကြိုးစားသလိုပဲလွတ်မြောက်အောင်လုပ်ဖို့ကြိုးစားသလိုပဲအဲ့လိုပြန်ပြီးတော့ဆင်ញင်သုံးသတ္တကိုပဋိသင်္ခာဉာဏ်လို့ခေါ်တယ်အဲ့ဒီပြိသင်္ခာဉာဏ်မှာဥစားပေးရပါဘူးဥစားပေးပြီးတော့သူကရှုမှတ်လာတော့သင်္ခါရတရားတွေရဲ့သုံညသဘောကိုသူကရှုလာတယ်အဓိကထားပြီးတော့ရှုလာပြိသင်္ခာဉာဏ်နဲ့သင်္ခါရတရားတွေဟာအားလုံးဟာငါဆိုတာငါဆိုတာအတ္တလို့လူတွေကထင်ကြတယ်ဗမာလူကြတော့ဟိုငါလို့ပြောရပုံနော်တော့တနည်းပြောမယ်ဆိုရင်ဒီအတ္တဆိုတဲ့သက္ကလုံကအိန္ဒိယသက္ကလုံပဲအတ္တဆိုတာပမာရိအနေနဲ့တော့ဘယ်လိုပြောရမလို့ဆိုရင်ဝိညာဉ်ကောင်ပေါ့လူတွေရဲ့လူတွေမှသိရင်ဝိညာဉ်ကောင်ကနေပြီးတော့ထွက်သွားတယ်လို့ထင်ကြတာနော်သူတန်တယ်မှာအဲတွေးတော်တတ်တယ်ကြံစည်တတ်တယ်ခံစားတတ်တယ်ဆိုတော့ဝိညာဉ်ကောင်ရှိတယ်လို့ဒီလိုထင်ကြတာလက်ပြကောင်ရှိတယ်လို့ထင်ကြတယ်လိပ်ပြဆင်းသွားတယ်လို့ဝိညာဉ်ထွက်သွားတယ်လို့ဒီလိုတွေးကြတာလေအဲ့ဒီအတွေးနဲ့ဟာပြောတာအတ္တငါဆိုတာအဲ့ဒါကိုဆိုလို့ရပေါ့အဟံလို့လည်းသုံးတယ်မမလို့လည်းသုံးတယ်တမန်ပြောတဲ့ငါငါဟာလို့ပြောတာတမန်စကားအနေနဲ့ပြောတာလည်းရှိတယ်စကားအနေနဲ့ပြောတာစကားအနေနဲ့ကတော့ယဟန္တာတွေလည်းဒီတိုင်းပဲပြောတာငါလုတ်တယ်ဒါငါသပိတ်ဒါငါသင်္ကန်းစသဖြင့်လူတွေပြောတာပဲဒါပဲအစွဲလမ်းနဲ့ပြောတာမဟုတ်ဒီငါဆိုတဲ့အတွေးဟာဒိဋ္ဌိရဲ့အတွေးသာဖြစ်တယ်အဲ့တော့အိန္ဒိယစကားလုံးနဲ့ပြောမယ်ဆိုရင်အတ္တဆိုတဲ့အတွေးအတ္တနိယဆိုတဲ့အတွေးငါနဲ့ငါဥစ္စာအတ္တနဲ့အတ္တနိယနောက်မဟာနဲ့မမနော်အဟာနဲ့မမငါဆိုတာရှိရင်ငါပိုင်နာဆိုတာလည်းရှိလားငါပိုင်နာရှိရင်ငါဆိုတာလည်းရှိလားအဲ့တော့ငါမမရှိရင်ငါပိုင်နေဆိုတာဘယ်လိုလုပ်ရှိမလဲအဲ့တော့ဒီယုတ်တိနန်တွေကိုငါလို့ထင်မှတ်လာတာကိုအတ္တကိုရည်ရည်ဆူပြီးတော့ပြောရတာဖြစ်တယ်ပေါ့အဲ့တော့တုံညာလို့ဆိုတာဟာရုပ်နာဟာရုပ်နာအနေနဲ့တော့ရှိတယ်ဖြစ်တယ်သို့တော့အဲ့ဒီယုံနဲ့ထဲမှာကိုထင်းနေတဲ့ငါဆိုတာမရှိဘူးငါဆိုတာမရှိဘူးသို့မဟုတ်ကိုထင်းနေတဲ့အတ္တဆိုတာမရှိဘူးကိုပိုင်နေဆိုတဲ့အတ္တနိယဆိုတာမရှိဘူးသူတို့ဆိုလို့ရပေါ့နော်အဲ့ဒါကိုဗမာလူပြောတော့ငါငါဟာလို့ပြောအတ္တနဲ့အတ္တနိယဆိုတာမရှိဘူးဒီငါငါဆိုတာနေ့စဉ်စကားပြောတဲ့အနေနဲ့ပြောတဲ့ဟာမဟုတ်ဘူးနော်အဲ့ဒါလေးကိုတော့တတိထားဖို့လိုတယ်ပေါ့လူရဲ့ခန္ဓာကိုယ်ထဲမှာဒီဘဝအသေးလို့ရှိရင်နောက်ဘဝဖြစ်တယ်ဆိုတာအေးကိုဘုရားဘာသာပဲဖြစ်ပြင်မလို့ပမာရိယဆွဲလန်းလေးရှိတယ်လေနောက်ဘဝသွားဝင်စားတယ်ဆိုဘသူကဝင်စားတာဒီဘဝရောသေတော့ဘသူကထွက်သွားတာနော်သေသွားတယ်ဆိုတဲ့အချိန်လူတွေရဲ့ဆွဲလန်းကတော့ဝိညာဉ်ကောင်လို့ပြောတယ်။သိရင်ဝိညာဉ်ကထွက်သွားတယ်။ထွက်သွားပြီးနောက်ခန္ဓာတစ်ခုတည်းဝင်စားတယ်ဆိုတာအဲ့ဒီဝိညာဉ်ကောင်ဆိုတာအတ္တကိုပြောတာပဲ။အဲ့ဒီအတွေးကမရှိဘူးလို့ဆိုလို့ရပေါ့။ဘယ်လိုပဲပြောပြောအတ္တလို့ပဲပြောပြောငါလို့ပဲပြောပြောအဲ့ဒါတကယ်ရှိတဲ့အရာမဟုတ်ဘူးကိုယ့်ရဲ့အထင်မြားလာဖြစ်တယ်လို့ဆို။အဲ့ဒီငါဆိုတာနဲ့ငါဟာဆိုတာနှစ်ခုမရှိတာအဲ့ဒီနှစ်ခုစိတ်သုံးနေတာကိုတုံညာလို့ခေါ်တယ်တုံညာဆိုတာ0ပဲလေဘာမှမရှိဘူးဟောဝဲအိမ်ထဲမှာလူမရှိလို့ရှိရင်တုံညာခေဟာပဲဘယ်သူမှမနေရင်တုံညာခေဟာပဲအဲ့တော့လူတွေရဲ့တဏ္ဍာရှိတဲ့ယုတ်တွေနန်းနေတဲ့မှာအတ္တမရှိရင်ဒါတုံညာပဲသူကသူဆိုလို့ရပေါ့တုံညာကျုံနံကတော့ရှိတယ်ကိုထင်တာတော့မရှိတာအဲ့လိုဆိုလိုတယ်ပေါ့နော်အဲ့တော့ပြိသင်္ခာဉဏ်နဲ့
သင်္ခါရတရားတွေရဲ့တုံညသဘောကိုရှုမြင်သုံးသပ်လာတယ်။အဲတုံညကိုရှုတဲ့အခါမှာအလုံးခြုံပြီးတော့သင်္ခါရအလုံးဟာတုံညပဲလို့မြင်တာရှိတယ်။နောက်တစ်ခုကနှစ်ပိုင်းခွဲပြီးတော့တုံညကိုစဉ်းစားတာရှိတယ်။အဲ့ဒါကိုဒွိကောတိကတုံညတာလို့ခေါ်တယ်။ဒွိကောတိကဆိုတာကောတိဆိုတာအစုနှစ်ပိုင်းနှစ်ပိုင်းခွဲပြီးတော့တုံညာဖြစ်နေပုံကိုကြည်တာဘာလို့ဆိုရင်ထိုတဏ္ဍမှာရှိတဲ့ယုတ်ဒီနန်းနေဟာတုံညာအတ္တိနာဝအတ္တနိယနာဝခန္ဓာကိုယ်မှာရှိတဲ့ယုတ်နန်းနေဟာကိုထင်တဲ့အတ္တဆိုတာမရှိဘူးအတ္တနိယဆိုတာမရှိဘူးသက္ခုတုံညာအတ္တိနာဝအတ္တနိယနာဝမျက်စိဆိုတဲ့ဟာ the eye is empty ပေါ့ဘာမှမရှိဘူး eye is empty ဘာတွေ empty တုံးဆိုလို့ရှိရင် s i o m by property ပေါ့နော်ငါဆိုတာမရှိဘူးငါဟာဆိုတာမရှိဘူးမျက်စိဆိုတာတော့ရှိတယ်မျက်စိပေါ်မှာငါလို့ထင်တဲ့အထင်နဲ့ရောက်နေတဲ့အရာမရှိဘူးဟောဒီလိုဆွလို့တယ်မျက်စိထဲမှာအတ္တဆိုတာမရှိဘူးအတ္တနိယဆိုတာမရှိဘူးဘာသာပြန်တော့ငါမရှိဘူးငါဟာမရှိဘူးငါနဲ့သက်ဆိုင်တာမရှိဘူးမျက်စိပဲရှိတယ်တဘာဝတရားသက်သက်သာရှိတယ်လို့ဆိုခုခန္ဓာကိုယ်မှာရှိသမျှယုတ်တည်နန်းနေဟာတဘာဝတရားသက်သက်ပဲငါထင်နေတဲ့ငါလို့ထင်တဲ့ဟာတခုမှမရှိဘူးငါဟာလို့ထင်တာလည်းတခုမှမရှိဘူးလို့ငါနဲ့ငါဟာဒီနှစ်ခုမရှိတာကိုကြည့်တာဒွိကောတိကတုံ့ညတာလို့ခေါ်တယ်နော်ဘာလို့လို့ဆိုလို့ရှိရင်ငါမှမရှိရင်ငါဟာဘယ်လိုလုပ်ရှိမှာတခုနဲ့တခုကဆက်ဆက်နေတယ်ငါမရှိရင်ငါဟာမရှိပဲအဲ့တော့ငါမရှိဘူးနဲ့ငါဟာဆိုတော့ဘယ်လိုလုပ်မှာမရှိနိုင်နှစ်ခုကဆက်ဆက်နေအဲ့ဒါဒွိကောတိကတုံ့ညတာလို့ခေါ်တယ်အဲ့ဒါဟိုတခါလေးဘက်လေးထံအနေရှုတာရှိသေးတယ်အဲ့ဒီစကလုံးကတော့ဒီပါရိစာပေမှာတုံးထားတဲ့တကလုံးလေးပေါ့နော်အတိပ္ပယ်ကိုတော့ရှင်းပြပြမယ်သူကသူတုံးထားလိုက်ပုံလေးကဘယ်လိုတော့ဆိုရင်နာဟံကွတ်စနိကတ္တစီကိဉ္စနတတမိနာသမမကွတ်စနိကိတ္တမိရှိကိဉ္စနတတိတဲ့အဲ့ဒါသတ္တဂေါတိကတုံညတာလို့ခေါ်တယ်အဲ့တော့အဓိကထားပြောတာတော့အဟံနဲ့မမပဲဒီပဲနာဟံဆိုတာဒီအဟံဆိုတာဒီငါလို့ပြောတာမဟုတ်ဘူးခဏအတ္တကိုကိုစားပြုထားတဲ့ငါအိုင်လို့ပြောတဲ့ငါနော်ကိုစားပြုထားတဲ့ဟို reflex နာဟိုရင်းပေါ်စကလုံးမဟုတ်ဘူးလူတွေကကိုယ့်ကိုယ်ယဉ်ညွန့်ပြီးငါလို့ပြောတယ်လေအဲ့ဒါကိုပြောတာမဟုတ်အထင်ရောက်နေတဲ့ဆွဲလန်းမှုတစ်ခုကိုပြောပြနာဟံငါဆိုတဲ့အရာဟာနာဟံကွတ်စနိဘယ်နေရာမှမရှိဘူးဘယ်တရားမှမလည်းမရှိဘူးဘယ်ချိန်မှလည်းမရှိဘူးဆိုငါဆိုတာဘယ်တော့မှမရှိဘူးလို့ပြောတာငါမရှိဘာရှိတော့ရုပ်နဲ့နာမဲ့ရှိတယ်လေငယ်ငယ်တုန်းကစကိုင်းတောင်ရုပ်ဝိပဿနာကျောင်းမှာကမ္မထာန်းနေဆိုရတယ်ငယ်ငယ်တုန်းကတော့မသိဘူးပေါ့အရာကျက်ပြီးတော့နေတိုင်းပုံမှန်ကမ္မထံပွားရတယ်ဘာတွေပွားရတော့ဆိုငါမရှိယုံနန္တာရှိငါမရှိယုံနန္တာရှိယုံနန္တို့သည်အမြဲဖြစ်ပြည့်နေကုန်ပါတကားငါမရှိယုံနန္တာရှိဆိုငငယ်တုန်းကတည်းကဆိုးလာခဲ့ရတယ်ခဏခဏနော်ဆိုးလာခဲ့ရအဲ့ဒီသဘောကိုပြောတာယုံနန္တာမရှိတယ်အဲ့ယုံနန္တာမှာငါဆိုတာမရှိဘူးလို့ဆိုလို့တယ်အဲ့ဒါအတ္တမရှိတာကိုပြောဒီမြန်မာစကားကိုဗာလိစကားကိုမြန်မာလို့ပြန်လို့ရှင်လေနာဟံကွတ်စနိအဟံဆိုတဲ့အရာဟာဘယ်မှာမှမရှိဘူးအိုင်ဆိုတဲ့အရာဟာဘယ်နေရာမှမရှိဘူးလို့ဆိုလိုတယ်ပေါ့အိုင်တို့ထောက်ပြတဲ့အရာတကူပါအဲလူတွေကပြောကြတယ်နေအိုင်တို့ယူတို့အိုင်ကိုယူကိုတွေပြောနေကြတယ်တကယ်တော့အိုင်ဆိုတာဘာလို့ပြောတာတော့ယူဆိုတာဘာလို့ပြောတာတော့ရုပ်နာမဲ့ရှိတယ်လို့သူဆိုလိုတယ်ပေါ့နော်
အဲ့ဒါစရုပ်ကောတိကသုံးညတာဆိုတာဟိုစကလုံးပြန်တာကနည်းနည်းရှုပ်ထွေးတယ်သူကတခုမှဖွေရတော့ငါမရှိဘူးငါနဲ့ပတ်သက်သူမရှိဘူးသူမရှိဘူးသူနဲ့ပတ်သက်သူမရှိဘူးเนาะငါမရှိတယ်လို့ငါဟာလဲသူနဲ့မပတ်သက်ဘူး ငါမရှိသည်အတွက်ကြောင့်ငါသည်သူနဲ့မပတ်သက်ဘူးသူမရှိသည်အတွက်ကြောင့်သူကလည်းငါနဲ့မပတ်သက်ဘူးစုကောဒီကသုံးညတာရှုပ်ထွေးသွားမယ်တဲ့နားလဲမှာဆိုလိုတာအဲ့ဒီအဓိပ္ပာယ်မျိုးပဲเนาะနာဟံနာမမနာပရောနာပရတငါမရှိဘူးငါဟာမရှိဘူးသူမရှိဘူးသူဟာမရှိဘူး အတူနဲ့ငါနဲ့ဘာမှမပတ်သက်ဘူးသူဟာလဲငါဟာမဟုတ်ဘူးငါလည်းသူဟာမဟုတ်ဘူးအပြန်လာတုံညဖြစ်နေတယ်တဘောတရားကိုပြောဆက်ဆက်မှုမရှိတာတွေကိုပြောပြတာเนาะနာဟံနာမမနာပရောနာပရတငါဆိုလည်းမရှိဘူးငါဟာမရှိဘူးသူတော်ဘာဆိုလည်းမရှိဘူးသူတော်ဘာရဲ့ဟာဆိုလည်းမရှိဘူးเนาะငါဆိုတာဘယ်မှာမှမရှိဘူးเนาะ ဘယ်သူမှလည်းငါနဲ့ပတ်သက်တာမရှိဘူးအခြားသူရဲ့ငါဆိုတာလည်းမရှိဘူးငါရဲ့အခြားသူဆိုတာလည်းမရှိဘူးလို့အဲ့ဒီလိုလေးဘက်လေးထံကနေပြီးတော့ညင်းဆိုထားတဲ့စတုတ်ကောဒီကသုံးညတာတဲ့အဲ့လိုရှုတယ်တော့ဘုရားဟောကြားတဲ့တရားတော်တွေထဲမှာအဲ့ဒီစတုတ်ကောဒီကသုံးညတာဆိုတာတုတ်တန်တချို့မှာပါတယ်ပေါ့နော်တုတ်တန်တချို့မှာပါ ဝိပဿနာရှုပုံလေးတွေပါတယ်အဲ့လိုသုံညသဘောကိုသူသိတာငါမရှိသူမရှိငါဟာမရှိသူဟာမရှိငါနဲ့ပတ်သက်တဲ့သူမရှိသူနဲ့ပတ်သက်တဲ့ငါဆိုတာမရှိဆိုအလုံးကိုညင်းပလိုက်တယ်ရှုကောဒီကသုံညတာဒါပြင်မရှိဘူးဆိုတော့ရှိတာပါတော့ယုံနဲ့နာမရှိတယ်တဝါဝတရားပဲရှိတယ် ဒီလိုဆိုလို့ရပေါ့နော်အဲ့ဒါကြောင့်မြတ်စွာဘုရားကဒီဉာဏ်ဖြစ်ပုံကိုရည်ရွယ်ပြီးတော့ပါရဏဒေသနာမှာဒီပါဝရီပုံနာကြီးရဲ့တပည့်ရသေးတယ်36ယောက်ရှိတယ်အဲ့ဒါမဲ့မောဂရာဇဆိုတဲ့ရသေးရဲ့အမေးကိုဖြေတဲ့အခါမှာဒီသုံးညတဘောကိုမြတ်စွာဘုရားဖြေထားတယ် သုံးညတော့လောကအဝိခတ်တုတဲ့သင်္ခါရလောကကြီးကိုမင်းသုံးညအနေနဲ့မြင်အောင်ရှုပါအလုံးအောင်စိတ်သုံးနေတယ်တဘာဝတရားတသက်သက်သာရှိတယ်လူတွေထင်းနေတဲ့အထင်အမြင်တွေမှန်တရားတစ်ခုမှမရှိဘူးလို့လောကကြီးကိုမြင်အောင်ရှုပါဆိုတာဒီညာနဲ့ရှုဖို့ပြောတာပဲဒီပရိသတ်ကညာရောက်ရင်သုံးညကိုကောင်းကောင်းမြင် ဘုန်းကြီးတွေတခါတော့ဟောတာတဲ့သုံညကပ္ပာရဲ့သေယုတ်ဆောင်မှုများဆိုတာတဒီညာအကြောင်းပဲဟောတာသုံညကပ္ပာရဲ့သေယုတ်ဆောင်မှုများအဲ့တော့ယုတ်ဒီနန္ဒီပဲရှိတဲ့ဒီကိုထင်တဲ့ဟာတစ်ခုမှမရှိဘူးလို့ဆိုလို့တယ်သုံညတော့လောကံအဝိခတ်သူမောဂရာဇသရတတောမောဂရာဇဆိုတာသူ့နာမည်အဲတတိထားပြီးတော့တဲ့ သင်္ခါရလောကကြီးကိုတုံညလို့မြင်မြင်အောင်ရှုပါတဲ့။တုံညလို့မြင်အောင်ရှုနိုင်ရင်အတ္တနုဒိဋ္ဌိဥဟိစ္စအတ္တဒိဋ္ဌိကိုမင်းဖယ်ရှားနိုင်မှာလိမ့်မယ်တဲ့။ငါဆိုတဲ့အထင်မင်းပျောက်သွားလိမ့်မယ်။တုံညကိုမြင်အောင်ကြည့်ရင်ငါဆိုတာပျောက်လိမ့်မယ်။မရှိဘူးဆိုတာသိလိမ့်မယ်။အေးဝံမစ္စုတရောတိယ။ငါဆိုတဲ့အတွေ့ပျောက်သွားပြီဆိုရင်မင်း သေမင်းကိုကြော်လွားနိုင်မှာဖြစ်တယ်။မသေးရနိဗ္ဗာန်ကိုသွားလို့ရပြီ။သေမင်းကိုကြော်လွားနိုင်တယ်။သေမင်းဆိုတာအစွဲပြူးပြူးကြီးနဲ့လာတာမှမဟုတ်တာ။နော်။ကလေးတွေကိုပြောရတယ်မင်းတို့သေမင်းမြင်ဘူးလားဆိုမမြင်ဘူးတဲ့။မမြင်ဘူးရင်မှန်ထောင်ကြည့်လိုက်ကွာ။အဲကြောင့်မှသေမင်းကမိတ်ကတ်တွေတော့လိန်ထားတာတွေတို့။နော်။တွေ့လိမ့်မယ်။ မှန်တယ်မှာတွေ့တာအဲ့ဒါသေမင်းပဲမင်းသေမင်းကမင်းမှန်တယ်မှာလာပြ
တခြားအလာရမမဟုတ်တာသေမင်းဆိုတာခန္ဓာ၅ပါးကိုပဲခေါ်တာပဲလေ။ဒါမို့သေမင်းမြင်ဘူးလားဆိုမမြင်ဘူးဆိုရင်မှတ်ထောင်ကြည့်လို့ပြောရတာ။နော်။အဲဒီနေ့ဒီနေ့မှန်ကြည့်ရင်တော့အင်းငါနဲ့သေမင်းနဲ့တွေ့ခဲ့တယ်လို့ပြောတွေ့ကြည့်လိုက်ပေါ့ကွာ။သေမင်းဆိုတာတခြားအလာရမမဟုတ်တာ။အဲ့ဒီအေဝံလောကံအဝိခန္တံမစ္ဆူရာစာနပတ္တိမောဂရသာကိုမြတ်စွာဘုရားဟောတာမင်းအဲ့ဒီတိုင်သုံးညအနေနဲ့ရှုနိုင်ပြီဆိုရင်မင်းကိုသေမင်းကတွေ့မှာမဟုတ်တော့ဘူးသေမင်းကမင်းကိုဘယ်တော့မှမမြင်နိုင်တော့သေမင်းနဲ့တူတူပုံလို့ရသွားပြီပေါ့ဆိုလိုတာနိဗ္ဗာန်ရောက်သွားရင်သေမင်းမှမရှိတော့တာဟုတ်ခန္ဓာမှမဖြစ်ရင်ခန္ဓာကသေမင်းဆိုတော့ခန္ဓာမရှိတဲ့နိဗ္ဗာန်ရောက်သွားရင်ဒါသေမင်းမမြင်ဘူးလို့ပြောတာပေါ့ဒါရီအချို့အရာတင်စားပြီးတော့မြတ်စွာဘုရားဟောတာ။အဲ့ဒါလို့ပြောမှလဲလောကမှာတဘာဝတရားကိုဒီနားလည်ကြမှာဖြစ်တယ်သဘောပေါက်ကြမှာဖြစ်တယ်ပေါ့။အဲ့ဒါလို့ရှုမှတ်ဆင်ញင်လိုက်တဲ့အခါကျတော့သုံးညသဘောတွေကိုထပ်ပြီးတော့ရှုလိုက်တာ။အဲ့မှာပဋိသင်္ခာညာကပို့ပြီးတော့ပြန်သုံးသတ်တယ်ဆိုတော့အောက်ပိုင်းကโอ้อุริยะญาณโนปิงญาณโนปยญาณโนสรีเปลี่ยนပြီးတော့ရင်းတန်လောင်တုတ်တဲ့သဘောပဲเนาะဟိုတော်လေးစေတို့ဘာတို့ဆိုတာအဲ့ဒီမှာထပ်ပြီးတော့ရှုတာတော်လေးစေဆိုတာဟိုတော့ပြောတာမဟုတ်အိ္ိဆာတော်ဒုက္ခတော်အနတ္တတော်ဆိုတာအိ္ိဆာအနေနဲ့ရှုတယ်ဒုက္ခအနေနဲ့ရှုတယ်ဆိုရင်အဲ့ဒီပါဠိစာပေမှာတော်ဆိုတဲ့စကားလုံးပါတာ40ကျော်ရှိတယ်အဲ့ဒါတော့40လို့ခေါ်တာ။ရှုတဲ့အနေထားတွေ40ရှိတယ်။အဲ့ဒါတွေကိုပဋိသင်္ခာညာအနေနဲ့ရှုလိုက်တာတဲ့။ရှုလိုက်တဲ့အခါခုနသုံးညာသဘောတွေကိုသေးသေးချာချာရှုမှတ်နိုင်လာပြီဆိုလို့ရှိရင်ပဋိသင်္ခာညာရင့်ကျက်လာတဲ့အခါမှာဘာဖြစ်လာတော့ဆိုတော့သင်္ခါရုပ္ပခဏ်ဉာဏ်ဆိုတာဖြစ်လာတယ်တခြင်းအဲ့တော့သင်္ခါရုပ္ပခဏ်ဉာဏ်ဆိုတာဘယ်လိုဟာကိုခေါ်တာလဲအခုပြောတဲ့မုစိတုကမြတာတို့ပဋိသင်္ခါဉာဏ်တို့သင်္ခါရုပ္ပခဏ်ဉာဏ်တို့ဆိုတာဒီဉာဏ်သုံးခုကတူတူပဲတဲ့အဓိပ္ပာယ်အနေနဲ့အခိလို့အချိန်ချင်းထက်တက်ရှုမှတ်လိုက်တဲ့အခါမှာသင်္ခါရတရားတွေရဲ့အပြည့်နာစာတွေကိုမြင်လာတဲ့အခါသင်္ခါရတရားတွေရဲ့အားနေချက်ပြော့ွက်တွေအလုံးမြင်လာပြီးတော့ကြည့်တဲ့အခါမှာအရင်အလိုသင်္ခါရတရားတွေပေါ်မှာဖယဉ္ဇဉ်နဲ့ကြောက်စရာလို့လည်းမမြင်တော့ဘူးတဏှာအတွေးနဲ့သူကနှစ်သက်စရာလို့လည်းမမြင်တော့ဘူးကြောက်စရာဆိုတဲ့အတွေးလည်းသူမှမရှိတော့ဘူးပဋိသင်္ခါဉ္ဇဉ်နဲ့ဒီဒီချာချာဆင်ញင်သုံးသပ်လိုက်တဲ့အခါမှာအသိဉာဏ်တစ်ခုတိုးတက်ပြီးတော့လာတယ်။အဲ့ဒီတိုးတက်လာတဲ့အသိဉာဏ်ကသင်္ခါရုပ္ပခဏ်ဉာဏ်ပဲ။သင်္ခါရုပ္ပခါလို့ဆိုတဲ့အတိုင်းသင်္ခါရဥပ္ပခါသင်္ခါရတရားတွေကိုလက်လျူရှုနာတယ်။ဟော။ဘာလို့လို့ဆိုသင်္ခါရတရားတွေထဲမှာရှာကြည့်တော့ဘာတစ်ခုမှမတွေ့တာ။မတွေ့တဲ့အခါကျတော့သုံးညသဘောတွေပဲတွေ့တဲ့အခါကျတော့အဲ့ဒီသင်္ခါရတွေပေါ်မှာသူကလစ်လျှူလာတယ်။နော်။သင်္ခါရတွေကိုလစ်လျှူလာတယ်။ချစ်ချင်းမုန်းချင်းဟိုကြောက်ချင်းနှစ်သက်ချင်းဆိုတာမရှိတော့။သင်္ခါရတွေကိုအာရုံပြုလို့အရင်ကတော့သင်္ခါရတွေကကြောက်စရာပဲဆိုတဲ့အတွေးအဲ့ဒီအတွေးလည်းမရှိတော့။သင်္ခါရကြာတရားတွေကကျဉ်းနှက်စရာဆိုတဲ့အတွေးလည်းမရှိဘူး။မရှိတဲ့အခါသင်္ခါရတရားတွေပေါ်မှာလဲလျော့တဲ့သဘောတော့မဟုတ်ဘူးသင်္ခါရတွေပေါ်မှာဟိုပြာရာမခတ်တော့ဘူးလို့ဆိုလို့တယ်သူ့တဘာဝဒီတိုင်းပဲရှိတယ်ဆိုတဲ့အပေါ်မှာသိသွားတော့အေးစစ်စိတ်ကိုငြိမ်အောင်ထားနိုင်သွားတဲ့ညာသင်္ခါရဥပ္ပခာညာပဲနော်သင်္ခါရကိုဥပ္ပခာရှုတယ်လို့ပြောတာဥပ္ပခာရှုလိုက်တယ်ဆိုတာခုနလိုကြောက်တာဆိုတာလည်းမရှိဘူးနှစ်သက်တယ်ဆိုတာလည်းမရှိဘူးဒါကြောင့်မို့ကြောင်မှုနှစ်သက်မှုဒီနှစ်ခုကိုဖ
ဖယ်ရှားပြီးတော့သင်္ခါရတွေပေါ်မှာတည်ငြိမ်တဲ့အနေထားနဲ့ရှုလာနိုင်တယ်တဲ့အဲ့ဒီတည်ငြိမ်တဲ့အနေထားနဲ့ရှုမြင်တာကိုပဲသင်္ခါရုပ္ပခဏ်ညာလို့သူတို့ခေါ်တယ်သင်္ခါရုပ္ပခဏ်သင်္ခါရတွေပေါ်မှာဥပ္ပခါဆိုတာလျှို့ရှုတယ်ဆိုတဲ့သဘောကဘာကိုပြောတာတော့ဆိုရင်ကြောက်ချင်းဆိုတာလည်းမရှိတော့ဘူး သင်္ခါရတွေဟာဒီတိုင်းပဲဖြစ်ပြီးရင်ပြတ်သွားမှာပဲဆိုတဲ့သဘောတရားတွေကိုသူကနားလည်ပြီးသဘောပေါက်လာတယ်ပေါ့အဲ့ဒါကိုသင်္ခါရုပ္ပခဏ်ညာလို့ခေါ်တယ်ဝိပဿနာဉာဏ်နဲ့မှာတော့ဒီသင်္ခါရုပ္ပခဏ်ညာအမြင့်ဆုံးပဲရှေ့ပိုင်းကဝိပဿနာဉာဏ်တွေကပြရခတ်တယ်နည်းလို့ပြရခတ်တယ်ဆိုတော့အပြတ်တွေမြင်လာတဲ့အခါမှာအာကြောက်စရာကြီးပဲလို့မြင်လာတယ် အာရိနဝစိတ်ပြည့်ဒီပရတုပ္ပထာနာနောက်စိတ်ပြည့်စရာအဲ့လိုမြင်လာတယ်ဒါအာရိနဝအပြစ်တည်းမြင်လာတယ်နေပြီးတာညီငွေစရာတွေမြင်လာတယ်နောက်ပုတ်စိတုကမြတ်ဒါလွတ်ချင်လာတယ်ပဋိသင်္ခါပြန်ပြီးတော့ချက်ကင်လုံးလာတယ်ဆိုတော့ဒါတွေကသင်္ခါရတရားလွတ်ရလွတ်ကြောင်းနေရုံထွက်ဖို့ကြိုးစားနေတဲ့သဘောတွေပဲနောက်ဆုံးကြတော့အဲ့ဒီလိုရုံထွက်ပြီးတော့ ကျူးစာနေခြင်းအဖြစ်ပြာရခတ်နေခြင်းအဖြစ်အမှန်တရားပျောက်ွယ်သွားနိုင်တယ်သင်္ခါရတဲ့ပုံမှာချစ်ချင်းမုံရင်ကြောက်ရွံ့ရင်းဆိုတာတွေကင်းသွားပြီးတော့အသင့်အင့်ပုံမှန်နှလုံးသွင်းတဲ့သင်္ခါရုပ္ပခဏ်ဉာဏ်ဖြစ်သွားတယ်အဲ့ကြတော့မှစိတ်တက်ကတည်ငြိမ်သွားတာတည်ငြိမ်သွားပြီဆိုတော့မှသူကနိဗ္ဗာန်ဆိုတာကိုရှာတွေ့မှာ ရှောင်းရခန့်နေလို့ရှိရင်နိဗ္ဗာန်ဆိုတာရှာမတွေ့ဘူးလေတခါတလေလူတွေမှာမဲတင်လုံးအကြီးတယ်မဲတင်တယ်လို့ခေါ်တာပေါ့စိတ်ကသိအာယုံဆိုင်လုံးအကြီးလို့ရှိရင်ချော်ထွက်သွားတတ်တယ်ချော်ထွက်သွားတယ်ဟိုမှာမြပြစ်တဲ့အခါတို့ဘာလို့ဆိုကြည့်လေလူကသိပြီးတော့စိုးရိမ်စိတ်တွေနဲ့ဒီလိုမဲတင်ပြီးလုံးမဲ့ဆိုရင်ချော်သွားတယ်စိတ်အေးလေးအိမ်းနဲ့လုံးလို့ရှိရင်ဖြောင်းတယ်အဲ့ဒါလိုပဲတခြ
ပုံမှန်တည်ငြိမ်သွားတဲ့အနေအထားတစ်ခုကိုရသွားတယ်။အဲ့ဒါကိုသင်္ခါရုပ္ပခဉာဏ်လို့ခေါ်တယ်။အဲ့ဒီဉာဏ်ရလာပြီးရင်တည်ညာဟာရှင်းကျက်လာတဲ့အခါမှာသင်္ခါရုပ္ပခဉာဏ်ကိုလွန်မြောက်သွားလို့ရှိရင်ဘာဖြစ်လာတော့သင်္ခါရတွေပေါ်မှာလိတ္တိရှုလာနိုင်လို့ရှိရင်သူကအနုလောမဉာဏ်ဆိုတာဖြစ်လာတယ်သင်္ခါရုပ္ပကဉာဏ်ကိုဆက်လက်ပြီးတော့ကြိုးစားအထောက်လိုက်လို့ရှိရင်ဒီတရားတရားတွေကလည်းပို့ထက်လာတယ်ပို့အားကောင်းလာတယ်ဝိရိယတွေကလည်းပို့အားကောင်းလာတယ်တတိတွေကလည်းပို့အားကောင်းလာတယ်သမာဓိတွေကလည်းပို့အားကောင်းလာတယ်ပေါ်အကောင်းလာသည့်အတွက်ကြောင့်သင်္ခါရုပ္ပခဏ်ဉာဏ်ကလည်းပို့ပြီးတော့ထက်မြက်လာတယ်ပေါ့တည်ငြိမ်လာတဲ့အခါကျတော့ပို့ပြီးထက်မြက်မှုတွေဖြစ်လာတယ်အဲ့တော့သင်္ခါရအာယုံကိုတော့သူလက်လွတ်တာမရှိဘူးဒီသင်္ခါရကိုပဲအနိစ္စဒုက္ခအနတ္တနဲ့ရှုတယ်သုံးရလို့ရှုတယ်အဲ့လိုရှုတဲ့ဟာပို့ပြီးတော့တည်ငြိမ်လာတည်ငြိမ်လာလို့သင်္ခါရတွေကိုလက်လွတ်နိုင်တဲ့အနေအထားမျိုးထိအောင်ဆက်ရောက်လာတယ်ပေါ့နောက်ဆုံးအခြေအနေတစ်ခုရောက်လာတယ်ပေါ့ဒါကကျော်လွှားရမယ့်အနေအထားတစ်ခုရောက်လာတယ်အဲ့ဒါကိုအနုလောမဉာဏ်လို့ခေါ်တယ်ဒီသင်္ခါရုပ္ပကဉာဏ်ရဲ့နောက်မှကပ်ပြီးတော့ဖြစ်တဲ့ဝိပဿနာဉာဏ်ကိုအနုလောမဉာဏ်လို့ခေါ်တယ်အဲ့ဒီအနုလောမဉာဏ်ရဲ့ရှေ့ပိုင်းကဘာလို့အောင်ပြုတာတော့ဆိုသင်္ခါရပဲအောင်ပြုတာဝိပဿနာဉာဏ်ကသင်္ခါရပဲအောင်ပြုတယ်အဲ့ဒီဉာဏ်ဖြစ်လာတဲ့အခါဒီဉာဏ်ဖြစ်ပြီးတော့ဒီဝိပဿနာဒီခုဉာဏ်ဖြစ်နေတာကဝိပဿနာမက်လို့ခေါ်တယ်ပုပ္ပပါကမက်ကဝိပဿနာမက်ဆိုလိုတာကဝိပဿနာဉာဏ်ဆိုတာလေဘက်ကရှိပါနဲ့ဖွဲ့စည်းထားတာလောကုတ္တရမက်ဆိုရလဲမက်ကရှိပါနဲ့ဖွဲ့စည်းထားတာသဘောချင်းအဖြစ်တူနေတယ်နော်မက်လို့ခေါ်တာတွေကဘာတွေခေါ်တာတော့ဆိုရင်တမ္မဒိဋ္ဌိတမ္မသင်္ကပ္ပတမ္မဝါစာတမ္မကမ္မန္တတမ္မအာဇီဝ
သမဝေယမသမန္တိသမသဝါရီဒီ၈ခုအပေါင်းကိုမေဃလို့ခေါ်တယ်။နော်အဲ့ဒါတွေကရင့်ကျက်လာ။ဝိပဿနာအနေနဲ့အဲ့တော့ဘာกว่าတော့ဆိုရင်လောကုတ္တရမက်နဲ့ဝိပဿနာမက်နဲ့ဘာกว่าတော့လို့မေးမယ်ဆိုရင်ဝိပဿနာမက်ကသင်္ခါရကိုအောင်ပြုတယ်။လောကုတ္တရမက်ကျတော့နိဗ္ဗာန်ကိုအောင်ပြုတယ်။ဟိုဘက်ကန်းနဲ့ဒီဘက်ကန်းပဲ။အာယုံပြောင်းသွားတယ်အဲ့ဒါလေးကကွဲပြားခြားနာချက်လေးပဲဝိပဿနာသမ္မာဒိဋ္ဌိတို့ဘယ်ငယ်၈ပါးကပုပ္ပဘာကမဲ့လို့ခေါ်တယ်သူကဘာကိုအောင်ပြုတော့သင်္ခါရတရားတွေရဲ့ဖြစ်မှုပြည့်မှုအနိစ္စဒုက္ခအနတ္တဝဲအောင်ပြုတယ်အဲ့ဒီကနေပြီးတော့ကူးပြောင်းသွားတယ်လောကုတ္တရာမဲ့ကြတော့ဘာကိုအောင်ပြုတာတော့နိဗ္ဗာန်ကိုအောင်ပြုတယ်ဒါကွဲပြားမှုပဲအဲ့ဒီနိဗ္ဗာန်ကိုအာယုံပြုနိုင်တဲ့မဲ့ပေါ်လာတော့မယ်ဆိုရင်ကမဲ့ပေါ်တဲ့အခါမှာအနိစ္စလို့ရှုနေတော့ပေါ်တာရှိတယ်ဒုက္ခလို့ရှုနေတော့ပေါ်တာရှိတယ်အနတ္တလို့ရှုနေတော့ပေါ်တာရှိတယ်ခြေပိုင်းကရှုမှတ်မှုကိုအနုဘောရညာလို့ခေါ်တယ်မဲ့ပေါ်လာတဲ့ညာကြတော့ပฏิဝေဒညာလို့ခေါ်တယ်ကွဲပြားသွားတယ်နော်ဒီအမည်လေးတဲ့အဲ့မှာသကုမကုကလေးသကုမကုလေးသင်္ခါရနဲ့ခွဲထားတာသကုမကုအဲ့တော့အနုဘောရဉာဏ်ဆိုတာဟာဝိပဿနာဉာဏ်ပฏิဝေဒဉာဏ်ဆိုတာမဲ့ညာဖို့ဉာဏ်အနုဘောရောပိဧကိသောပฏิဝေဒသမ္ပန္တောတဲ့အချို့သောအနုဘောရဉာဏ်သည်ပฏิဝေဒဉာဏ်နဲ့ဆက်မိသွားတယ်။ဘာပြောတာတော့ဆိုတော့သင်္ခါရကိုအနိစ္စလို့ရှုရင်နိဗ္ဗာန်ကိုတွေ့သွားတယ်။နိဗ္ဗာန်အာယုံကိုအာပြုနိုင်သွားတယ်။ဒါတခုသင်္ခါရကိုဒုက္ခလို့ရှုရင်လည်းနိဗ္ဗာန်နဲ့တွားတွေ့တယ်။သင်္ခါရကိုအနတ္တလို့ရှုရင်ကနေပြီးတော့လည်းနိဗ္ဗာန်အာယုံတွေ့တယ်။နောက်အစ္ဆတသင်္ခါရကိုရှုရင်ကလည်းနိဗ္ဗာန်နဲ့တွေ့တယ်။ဗဟိတသင်္ခါရကိုရှုရင်နဲ့လည်းနိဗ္ဗာန်ကိုတွေ့တယ်။တွေ့ပုံတွေ့နည်းတွေကအများကြီးပဲ။ကိုလုံးနေတာရှုနေတာတခုပဲ။ဘယ်နေရာကဆက်သွားမယ်ဆိုတော့သူ့အချိန်နဲ့သူတွားတာပဲ။နော်ပဲဟာလို့ပြောလို့မရအဲ့တော့ဝိပဿနာကတော့သင်္ခါရကိုပဲရှုမှာပဲသင်္ခါရကိုရှုနေတယ်အသင်္ခါရရှုလို့ဒီအနုဝရဉာဏ်ကရင့်တန်လာလို့ပฏิဝေဒဉာဏ်ဘက်ကိုကူးတော့မယ်ဆိုတဲ့အချိန်လေးမှာသင်္ခါရုပ္ပက္ခဉာဏ်ဟာအနိစ္စဒုက္ခအနတ္တလို့သုံးသပ်ပြီးတော့ဘဝင်ကျသွားတယ်အဲ့ချင်းဘဝင်ကျသွားတယ်ဆိုတာအကျဉ်းနတ္တကိုပြောတာမဟုတ်ဘူးနော်ဘဝင်စိတ်ဖြစ်သွားတယ်သင်္ခါရုပ္ပကညာဖြစ်လာပြီတဲ့ခါဘဝင်စိတ်ဖြစ်သွားတယ်အဲ့ဒီဘဝင်စိတ်ဖြစ်လာပြီတော့ဘဝင်ရဲ့အခြားမဲ့မှာသင်္ခါရုပ္ပကညာနဲ့ပဲနောက်ဆုံးမဲ့ညာနဲ့ကိုပဲကူးမဲ့အနုလောမညာနဲ့သင်္ခါရတရားတွေကိုအိဋ္ဌလို့ရှုပြန်တယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်အဲ့ဒီလိုသင်္ခါရတရားတွေကိုအာယုံပြုတ်ပြီးတော့ဝိသိစိတ်ဖြစ်ပုံလေးကိုသူပြောထားတာအဲ့ဒီအချိန်မှာမနောဒရာဝိဇန်ဆိုတဲ့စိတ်ဖြစ်လာတယ်မနောဒရာဝိဇန်ဆိုတာအာယုအသိကိုယူပေးတဲ့စိတ်ပဲသူမပါရင်နောက်ထပ်အာယုမဖြစ်နိုင်သူကနေယူပေးလိုက်တယ်ဒိသဒုက္ခအနတ္တဆိုတဲ့အာယုကိုသူကယူပေးလိုက်တော့မနောဒရာဝိဇန်စိတ်ဖြစ်လာတယ်အဲ့ဒီမနောဒရာဝိဇန်စိတ်ကဘဝင်ကိုဖလက်ပြောင်းလိုက်ပြီးတော့ဒီရှုမှတ်တဲ့အနိစ္စဒုက္ခအနတ္တလို့ရှုမှတ်တဲ့စိတ်အစဉ်ကိုသင်္ခါရအာယုန်နဲ့ပဲပြန်ပြီးတော့ဖြစ်လာတယ်။ပထမဆုံးဖြစ်တဲ့စိတ်ကိုပရိကံလို့ခေါ်တယ်။အနုလောမညာနဲ့မှာပထမဆုံးဖြစ်တဲ့စိတ်ကိုပရိကံ preliminary ပြင်ဆင်မှုဘယ်ရာပဲဖြစ်ရှေ့ဥစ္စာပြင်ဆင်မှုဆိုတာရှိတယ်ပရိကံမှာပြီးတဲ့အခါကျတော့အနုလုံအနုလောမပြီးတဲ့အခါကျတော့ပရိကံဥပ္ပစာနေဥပ္ပစာပြီးတော့အနုလုံဆိုဖြစ်တယ်သုံးခုဖြစ်တယ်နော်ပရိကံမှာနာမည်နဲ့ပထမဇောဖြစ်တယ်ဥပ္ပစာနာမည်နဲ့ဒုတိယဇောဖြစ်တယ်အနုလုံအနေနဲ့တတိယဇောဖြစ်တယ်အဲ့ဒီပရိကံဥပ္ပစာ
အနုလုံးတို့သုံးခုဖြစ်ပြီးတဲ့သောသုံးရင်ကြပြီးတဲ့နောက်မှာခုတ္တဘူးဆိုတဲ့စိတ်လာအဲ့ဒီပရိက္ခာဥပ္ပဆာအနုလုံးဒီသုံးခုကသင်္ခါရဝါယံပြုနေတာခုတ္တဘူးရောက်တဲ့အခါကျတော့အဲ့ဒီနေရာလေးမှာကူးသွားတယ်ခုတ္တဘူးဆိုတဲ့နာမည်ကသူကခုတ္တခုတ္တဆိုတာခုတ္တဆိုတာအနှွဲ့သိဘူးဆိုတာဖြစ်စေသို့မဟုတ်ခုတ္တဆိုတာအနှွဲ့ဟောင်းဘူးဆိုတာဖြစ်စည်းတာကြော်လွားတာအနှွဲ့ဟောင်းကိုကြော်လွားပြီးတော့အနှွဲ့သိကိုဖြစ်စေတိဗ္ဗေနှစ်ခုယူထားတယ်အနှွဲ့ဟောင်းဆိုတာကပြောတာလားတန်တရားထဲမှာနေတဲ့ပုထုဇဉ်ရဲ့အနှွဲ့အနှွဲ့ဟောင်းပုထုဇဉ်အနှွဲ့ကိုဖြတ်ကျော်ပြီးတော့အရိယာအနှွဲ့ဘက်ကိုကူးတယ်ခုတ္တဘူးတန်တရားကိုဖြတ်ကျော်ပြီးတော့နိဗ္ဗာန်ပဲကူတာခုတ္တဘူးပေါင်းကူးလေးလို့ဆိုလိုတယ်ခုနကတည်းကပရိက္ခာဥစ္စာအနုလုံဆိုတဲ့ဒီဇောတွေကဒီဇောသုံးခုကသင်္ခါရကိုအနိစ္စဒုက္ခအနတ္တလို့ပဲရှုတယ်အဲသူတို့နောက်မှာဖြစ်လာတဲ့ခုတ္တဘူးကြတော့နိဗ္ဗာန်ကိုအာရုံပြုလိုက်တယ်သူကအဲ့ဒါပြီးတဲ့အခါကျတော့သတ္တပတိမက်ဆိုတာဖြစ်လာတယ်တစ်ချိန်ပဲဖြစ်တယ်ပြီးရင်ဖို့ဖို့ပေါင်းတဲ့အခါကျတော့သောဆိုတာခုနှစ်ကြိမ်ပုံမှန်အဖြစ်ခုနှစ်ကြိမ်ဖြစ်လို့ပရိက္ခာဆိုတာတစ်ကြိမ်ဥပ္ပဆာဆိုတာတစ်ကြိမ်အနုလုံဆိုတာတစ်ကြိမ်ခုတ္တရပုကတစ်ကြိမ်မက်ဆိုတာကတစ်ကြိမ်ဖို့ဖို့နှစ်ကြိမ်ဆိုတော့သောခုနှစ်ကြိမ်ဖြစ်သွားတယ်နော်သောခုနှစ်ကြိမ်အဲ့ဒါအစွမ်းထက်တဲ့စိတ်တွေပဲအဲ့ဒီအချိန်လေးမှာကူးသွားတယ်နိဗ္ဗာန်ကူးတယ်ဆိုတာအဲ့ဒီအချိန်မှာကူးတယ်အဲ့ဒီရှိပိုင်းကတော့သင်္ခါရုပ္ပခဉာဏ်ဖြစ်တယ်။သင်္ခါရုပ္ပခဉာဏ်ရင်းတန်လာပြီးတော့ခုနအနုဘောဓဉာဏ်တွေကပฏิဝေဒဉာဏ်နဲ့ဆက်ဆက်တော့မယ်ဆိုလို့ရှိရင်တော့အခုလိုနောက်ဆုံးအနေနဲ့သင်္ခါရတရားကိုအောင်ပြုတဲ့သောစိတ်တွေကိုပရိက္ခံဥပ္ပစာနုလုံခုတ္တဘူးမဲ့ဖို့ဖို့ဆိုပြီးတော့အဲ့ကြလေးမှကုသွားတာ။အဲ့တော့ခုတ္တဘူးဆိုတဲ့တရားဟာဝိပဿနာလားလို့ဆိုဝိပဿနာမဟုတ်ဘူးမဲ့လားလို့ဆိုမဲ့လည်းမဟုတ်ဘူးတွက်ချာကပေါင်းကူလေးပေါင်းကူတရားလေးနဲ့ရေမြောင်းလေးကိုကြော်လိုက်တယ်လို့ပဲသူကသူကနိဗ္ဗာန်ကိုအာရုံပြုထားတော့ message ရဲ့ဟိုအဝိဇ္ဇာနေရာမှာသူရှိတယ်ပေါ့နိဗ္ဗာန်ဆိုတဲ့အာရုံကိုယူပေးတာသူကယူပေးလိုက်တာမက်ဆေ့ပေါ်ဖို့အတွက်ရှေ့ပြေးလေးပေါ့သူကမက်ဆေ့ပေါ်ဖို့အတွက်အချိန်လေးတစ်ခုဖြန့်နှိပ်ပေးလိုက်တယ်အဲ့ဒါနောက်ကမက်ဆေ့ပေါ်လာတယ်အဲ့ဒီအချိန်မှာအာယုန်นี่မတူတာလေးကိုသတိထားပရိက္ခာဥစ္စာအနုလုံရဲ့အာယုန်ကသင်္ခါရခုတ္တရူကနိဗ္ဗာန်အာယုန်နောက်ကဖြစ်လာတဲ့မက်တုဖိုလ်ကလည်းနိဗ္ဗာန်အာယုန်နိဗ္ဗာန်ကိုအာပြုတဲ့ဇောက၄ဇောနော်ကုတ္တရဘူးရဲ့မဇောရဲ့ဖူဇောနှစ်ကြိမ်ရဲ့လေးခုကဟို၃ခုကသင်္ခါရကိုအာရုံပြုတယ်။ဒါနောက်ဆုံးအချိန်လေးမှာအဲ့လိုအာရုံပြုတာ။အဲ့ဒီသင်္ခါရုပ္ပခဏ်ညာရင့်တန်လာတဲ့အခါကျတော့နိဗ္ဗာန်ဘက်ကိုမကြာခဏတော့တောတော်ပြီးရေဝဲတဲ့သဘောပေါ့။နိဗ္ဗာန်ကိုမကူးနိုင်သေးဘူးဆိုရင်သူကဒီဘက်ကိုပြန်ပြန်သွားပါနဲ့ဥပမာပေးထားတော့ဆိုရင်ရှေးခေတ်တုန်းကသင်္ဘောနဲ့ခီးသွားတဲ့လူတွေဟာဓိတာကာကဆိုရဲကန်းချီငှက်ကိုခေါ်ဆောင်သွားကြတယ်သင်္ဘောပေါ်တင်သွားကြတယ်တော့ပင်လေတဲ့ဆိုတာကမ္မဏိပါမဏိဘာမှမြင်ရတာမဟုတ်ဘူးမမြင်ရတဲ့အခါကျတော့ကမ်းဏိပါရီမြေပြင်းနေရှိသလားဆိုတာကိုသိဖို့ရအတွက်ငှက်ကိုလှော်ရတယ်သူတို့ကအဲ့ဒီငှက်ကပင်လေထဲမှာလှက်ပတ်ပြန်ပြီးကန်းတွေ့လို့ရှင်သူကတခါလည်းပြန်သွားတော့သူပဲသွားတယ်ဆိုတာကြည့်ပြီးအဲ့နောက်လိုက်ရတယ်အကယ်၍ကန်းမတွေ့ဘူးဆိုလို့ရှင်သူကဒီသင်္ဘောရွက်တိုင်းပဲပြန်လာပြီးတော့နားတယ်သူကအဲ့မှာပဲပြန်နားတယ်အဲ့ဒါလိုပဲသင်္ခါရုပ္ပခဏ်ညာလည်းပဲနိဗ္ဗာန်ကိုကြည့်တယ်နိဗ္ဗာန်ကိုတွေ့ရင်တော့တခါလည်းကူးသွားတာမတွေ့ဘူးဆိုရင်တော့ဒီဘက်ကိုပြန်လာအဲ့တော့နိဗ္ဗာန်ဆိုတာ
ဘယ်လိုမြင်ရတာတော့ဆိုသင်္ခါရဏံအပုဝတိသင်္ခါရတရားတွေရဲ့မဖြစ်တဲ့အနေထားကိုဒါနိဗ္ဗာန်လို့ခေါ်တာပဲနော်အနိမိတ်တံအပေါ်တံဝိသင်္ခါရံနိရောဓံနိဗ္ဗာန်ံအာရဏံအာရမဏံကုရုမာဏံလို့ပြောတယ်။သင်္ခါရအယိမ့်နိမိတ်တွေမရှိတော့ဘူး။သင်္ခါရတွေဖြစ်မှုမရှိဘူး။သင်္ခါရကင်းသွားတဲ့အနေအထားမျိုး။နော်။သင်္ခါရအာယုံရဲ့ပျောက်ဆုံးသွားတာ။ဝိသင်္ခါရသင်္ခါရကင်းသွားတဲ့အာယုံတစ်ခုအဲ့တော့နိဗ္ဗာန်ကိုမြင်တယ်ဆိုတာသင်္ခါရမရှိတဲ့အနေနဲ့မြင်တယ်လို့ဒီလိုမှတ်ရအောင်။ဒါမှနိဗ္ဗာန်ဟာတခုတည်းဖြစ်မှာပေါ့နော်။အဲ့ဒီသင်္ခါရမရှိတော့တဲ့ကိုရှုနေတဲ့သင်္ခါရအဲ့ဒီအချိန်မှာပြတ်ထွက်သွားတယ်။သင်္ခါရတရားကိုရှုနေတာတော့အိသဒုက္ခအနတ္တနဲ့ရှုနေတယ်။အဲ့ဒီရှုနေတဲ့သင်္ခါရတရားဟာပျောက်သွားဒါကြောင့်မို့လို့တမန်အဖြစ်အိမ်ငိုက်သွားတဲ့လူကလည်းရှုမှတ်တာပျောက်သွားပြီဆိုပြီးတော့နိဗ္ဗာန်ထင်သေးတယ်အဲ့ဒါမျိုးကလည်းရှိတတ်သေးတယ်နော်တကယ်ကိုလန်းလန်းဆန်းဆန်းနဲ့ပြီးပြင်းပြင်းကြီးတွေ့မှသာအမှန်လို့ယူအောင်မှဖြစ်တယ်ပေါ့ကိုရှုတဲ့အာယုလေးပျောက်သွားတာနဲ့နိဗ္ဗာန်လို့သွားဆိုတဲ့လူကလည်းမဖြစ်ဘူးအဲ့တော့ပြီးပြင်းပြင်းလန်းလန်းဆန်းဆန်းနဲ့သင်္ခါရအာယုန်တွေမဖြစ်တော့တဲ့အနေအထားတစ်ခုကိုတွေ့လိုက်တာသင်္ခါရဏံအပုတ္တိမတ္တမေဝနိဗ္ဗာန်ဘာဝေပိဆိုတာနိဗ္ဗာန်ဆိုတာသင်္ခါရတရားတို့ရဲ့မဖြစ်မှုတွေပဲဘာလို့ဆိုတခြားလုံးဝိပဿနာတရားဆိုတာသင်္ခါရတွေပဲအာယုန်ပြုလာတာ哦အဒီဆင့်ရောက်လာလို့ရှိရင်ကုတ္တရူဆင့်ရောက်လာရင်အဲ့သင်္ခါရပြတ်ထွက်သွားတာရှုနေတဲ့သင်္ခါရပျောက်ထွက်သွားအဲ့ဒါကြတော့သင်္ခါရဏအပုတ္တိသင်္ခါရတရားတို့ရဲ့မရှိမှုတော့ပြောမယ်ဆိုလို့ရှိရင်တစ္ဆာလေးပါးကိုပြောတဲ့အခါမှာလည်းပဲအဲ့တိုင်ပြောတာပဲဥပိ္ပန္နအပုတ္တိနိရောဓောဆိုတာဥပိ္ပန္နအပုတ္တိဆိုတာဒုက္ခသစ္စာနဲ့သဗ္ဗုရိယသစ္စာမဖြစ်တာကိုပြောတာအဲ့ဒါလို့ပဲသင်္ခါရဏအပုတ္တိပဲသင်္ခါရတို့ရဲ့မဖြစ်တာနိဗ္ဗာန်လို့ဆိုလို့တရားကျင့်လို့တွေ့လာတယ်သင်္ခါရတို့ရဲ့မဖြစ်တဲ့အရာဟုတ်တာနိဗ္ဗာန်ကိုခေါ်လိုက်တာပဲအဲ့လိုဆိုလို့ရပေါ့နော်အဲ့တော့သောတပန်တွေ့တာလဲသင်္ခါရဏအပုတ္တိပဲတဂရဂန်နေတွေ့တဲ့ဟာအနာဂံတွေ့တာယဟနာတွေ့တာလဲသင်္ခါရဏအပုတ္တိပဲဖြစ်မယ်ဓမ္မဒီနိဗ္ဗာန်ဆိုတာတခုတည်းပဲလေအဲ့ဒီသင်္ခါရမရှိတဲ့အရာလေးကိုတွေ့လိုက်တာနဲ့သောတပတ္တိမက်ကတော့အဲ့ဒီနိဗ္ဗာန်လေးကိုအာရုံပြုလိုက်ပြီးသူကထဲထင်းတဲ့ဝိသေကိစ္စကိုရှင်းပြလိုက်တာလေးစားများလို့ပဲသူကမကောင်းတဲ့ဟာဒီနှစ်ခုသောတပတ္တိမက်နဲ့တွေ့လိုက်တဲ့ဩသင်္ခါရတို့ရဲ့မဖြစ်မှုဆိုတဲ့နိဗ္ဗာန်ကအဲ့ဒါကိုအာရုံပြုလိုက်တာနဲ့တန်တရားကပါလာတဲ့ထဲထင်းတဲ့ဝိသေကိစ္စနှစ်ခုလောင်ကျွမ်းသွားတယ်နောက်တစ်ခါတက္ကရာကဖြစ်ဖို့အထုတ်တဲ့ဝိပဿနာဉာဏ်နဲ့ကြတော့အခုလိုပဲသင်္ခါရတွေမဖြစ်တဲ့အနေအထားကိုတွေးလိုက်တဲ့အခါမှာလောဘဒေါသမောဟတွေယော့နေသွားတဲ့အနေအထားတစ်ခုကိုဖြစ်စေတယ်အနာဂါမိမက်နဲ့အနာဂါမိမက်ကိုရဖို့ဝိပဿနာတရားအထုတ်တဲ့အခါမှာလည်းပဲအခုလိုပဲသင်္ခါရုပ္ပခဉာဏ်ဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်မှာသင်္ခါရတွေရဲ့ခြုံငိမ့်သွားတဲ့အနေထားမျိုးတွေးလိုက်လို့ရှိရင်ကာမရာဂနဲ့ပြဘာရာကိုလောင်ကျွမ်းပစ်စီလိုက်တယ်။အနာဂါမိဖြစ်လာတယ်။အနာဂါမိမဲ့ပေါ်လာတယ်။နောက်ယဟနာအရတမဲ့ပေါ်ဖို့ရအတွက်လည်းပဲခုတိုင်းပဲဝိပဿနာရှုတယ်။ရှုရင်အနေပြီးတော့သင်္ခါရုပ္ပခဉဏ်ရောက်လာတယ်။ရောက်လာတဲ့အခါအာရှိလာတဲ့အခါမှာသင်္ခါရဏအပုတ္တိသင်္ခါရတွေမဖြစ်တဲ့အခြေအနေကိုမြင်လိုက်တာနဲ့တပြိုင်နက်မာနာရောဥဒိစ္စရူပရာဂအရူပရာဂမာနာဥဒိစ္စအဝိဇ္ဇာဆိုတဲ့ဉာဏ်နဲ့ကိလေသာတွေကိုလောင်လိုက်တယ်။အဲ့နောက်တော့ဗာကိလေသာမှလောင်စရာမရှိတော့ကုန်သွားပြီ။လေးကဖယ်ရှားတယ်။မက်တေနဲ့ဖယ်ရှား။အဲ့ဒီမက်တေဟာနိဗ္ဗာန်ကိုအောင်ပြုတာ။အဲ့ဒီနိဗ္ဗာန်ဆိုတာသင်္ခါရတရားတို့ရဲ့မဖြစ်တဲ့နိဗ္ဗာန်။အဲ့နိဗ္ဗာန်ကိုအောင်ပြုတာ။နိဗ္ဗာန်ကိုအောင်ပြုလိုက်မှ
ဒါစာပေသဘောရပြောပြတာနော်ဘုန်းကြီးတို့ရလားဆိုပေးရအောင်ပါနော်စာပေသဘောရပြောပြတာအဲ့ဒါလို့လုပ်ပြီးတော့နိဗ္ဗာန်ဆောင်အောင်ပြုတာအားလို့သူတ္တမယဉာဏ်နဲ့ဒါပြောရတာအဲ့ဒီပုံစံနဲ့သင်္ခါရတို့ရဲ့မဖြစ်မှုနိဗ္ဗာန်ကိုအောင်ပြုလိုက်တာနဲ့ကိလေသာတွေဟာအစင်းစင်းလောင်းလောင်သွားတယ်အဲ့ဒီမဲ့ဟာတစ်ခါပဲဖြစ်တယ်တပွားမှာတစ်ခါပဲဖြစ်တယ်သောတပတိမဲ့ဆိုတာတပွားမှာတစ်ခါပဲဖြစ်မယ်တဂရဂามိမဲ့ကလည်းတပွားမှာတစ်ခါပဲဖြစ်မယ်အနာဂามိမဲ့ကလည်းတပွားမှာတစ်ခါပဲဖြစ်မယ်နှစ်ခါမဖြစ်ဘူးအရတမဲ့ဆိုတာလည်းတပွားမှာတစ်ခါပဲဖြစ်တယ်အဲ့ဒီမဲ့တွေကလေးစားရောင်းကြည့်လို့ပဲခိရိတာတွေကိုဆင်းလိုက်ဆင်းလိုက်ဆင်းလိုက်ဖြည့်စည်သွားတာနောက်တစ်ထပ်ဖြစ်တာဖိုးတွေပဲဖြစ်တော့တယ်မဲ့ဆိုတာတစ်ခါပဲဖြစ်တယ်နော်မဲ့ဆိုရကိရိတာပယ်တဲ့အဆင့်ပဲခုနကဘယ်ချိန်ပယ်လိုက်တာတုန်းဆိုလို့ရှိရင်ကုတရပူတို့ဝောရဏတို့ကနေပြီးတော့ point down လုပ်လိုက်တဲ့အခါနိဗ္ဗာန်ကိုပြလိုက်လို့နိဗ္ဗာန်ကိုမြင်လိုက်တာနဲ့တပြိုင်နက်ပဲတော့လေဆာနဲ့လို့လေဆာနဲ့ပြစ်တယ်လို့ပါပဲလေဆာနဲ့ point ကိုချိန်ထားပြီးရောက်လိုက်တာနဲ့ short ဆိုပြီးသွားအဲ့ဒါပဲအဲ့လိုသာမှတ်ထားပြီးတော့လွယ်အောင်မှတ်ထားပြီနော်ချိန်သားကဲလိုက်ပြီဆိုရင် तू ကပြစ်လိုက်ပြီပြစ်လိုက်လောင်သွားပြီပြီးပြီနောက်ထပ်ပြန်လောင်เสียမှရှိတော့အဲ့တော့သောတပတိမေကဒါပေမဲ့ तू ကဘယ်ချိန်မှပြစ်တာတော့ချိန်သာကဘယ်ချိန်မှ point out လုပ်တာတော့ဆိုရင်အဲ့ဒီခုနခုတ္တရပုတို့ဝောရဏတို့အဆင့်မှာ point out လုပ်တာ तू ကအဲ့ဒါ point out လုပ်ပြတာပဲအဲ့ဒီချိန်မှာသင်္ခါရဏအပ္ပတိဆိုနိဗ္ဗာန်နဲ့မြင်လိုက်တာနဲ့တပြိုင်နဲ့တတိဝိသေကိစ္စပြုတ်ကာမရာဂပြဝရပြုတ်ဇန်နေကိရိတာတွေပြုတ်အဲ့ဒါတို့သွားအဲ့တော့နိဗ္ဗာန်ဆိုတာအခုလို့တွားရတာဖြစ်ပါတယ်။တန်တရားထဲမှာဆိုရင်တော့ဆင်းရဲဒုက္ခတွေမျိုးစုံကြုံတာဖြစ်လို့နိဗ္ဗာန်ရောက်ရင်တော့ဒီဆင်းရဲဒုက္ခတွေအကုန်လုံးချုပ်ငြိမ်းတယ်။ဒါဗုဒ္ဓဟောကြားတဲ့ဝိပဿနာတရားနဲ့နိဗ္ဗာန်တရားပဲတန်တရားနဲ့နိဗ္ဗာန်အကြောင်းပဲဖြစ်ပါတယ်။တရားချက်ကင်သုရစင်ပြိဋ္ဌာပေါင်းတို့ဗုဒ္ဓဟောကြားတော်မူတဲ့နိဗ္ဗာန်ဆိုတာဟာအလွယ်တကူနဲ့ရတဲ့အရာတော့မဟုတ်ဘူးခုလိုဝိပဿနာဉာဏ်ဆင်းတဲ့နဲ့စနစ်တကျလှုပ်ထုံးလှုပ်နှီးနဲ့အတိအကျဖော်ပြထားတဲ့အရာလားဖြစ်လို့မိမိတို့ကိုယ်တိုင်စူးစမ်းချိလို့အောင်မြင်သူလည်းရှိနိုင်တယ်မအောင်မြင်တဲ့သူလည်းရှိနိုင်တယ်သို့သောစူးစမ်းချိခြင်းအားဖြင့်ဒီဘဝမှာမရရင်နောက်ဘဝမှာရမယ်နောက်ဒုတိယဘဝမှာမရသေးရင်တတိယဘဝမှာရတတိယဘဝမှာမရသေးရင်နောက်တဘဝမှာရမယ်တို့ဆိုတယ်။သာပေထဲမှာဆိုထားတာပါရှိတော့ဆိုရင်သေကဏီခုလိုဝိပဿနာတရားကိုအားထုတ်ရင်တဲ့သေကဏီကြရင်အစွမ်းကုန်အားထုတ်တာဖြစ်သည့်အတွက်ကြောင့်သေကဏီရနိုင်တယ်။ဟုတ်ပြီသေကဏီလည်းမရလိုက်ဘူးဆိုလို့ရှိရင်တော့ဒုတိယဘဝမှာနတ်ဘဝရောက်လို့ရှိရင်ရနိုင်တယ်။အဲဒါမှမရဘူးဆိုလို့ရှိရင်ပါရမီကလည်းရှိထားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တဲ့ဖယားမပွင့်တဲ့အချိန်မှာပိစိကဗုဒ္ဓဘုရားနဲ့ရနိုင်တယ်အကယ်၍ပိစိကဗုဒ္ဓပါရမီဖြည့်ထားတာမဟုတ်ဘူးဆိုလို့ရှိရင်ဒီသာသနာရှိနေတဲ့အချိန်မှာနတ်ဘုရားပြမဘုရားတွေမှာရနိုင်တယ်တော့မဟုတ်ရင်နောက်ဖယားမှာရနိုင်တယ်လို့သူတို့ဆိုပါတယ်ဒါကြောင့်အာလျှော့စရာတော့မရှိပါဘူးတန်တရားကထွက်ချင်တော့ထွက်ပေါက်ကြည့်ရအခုတိုင်းပဲရှိတယ်ဆိုတာကိုစီကိုစီမှတ်သားပြီးတော့တန်တရားနဲ့နိဗ္ဗာန်အကြောင်းကိုခံမှန်းသိနိုင်တော့အောင်ဝိသုဒ္ဓိမဲ့ကိုခြေခံပြီးတော့ဟောကြားတာဖြစ်လို့မိမိတို့ကိုယ်တိုင်ဆက်လက်ပြီးလေ့လာအားထုတ်ခြင်းဖြင့်ပုံမရှင်းလက်လွယ်ကူအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအားလုံးသာရှိစေချာအရှင်ဖေယအရှင်ဖေယဖေယတပည့်တော်တို့သည်ဖေယတပည့်တော်တို့သည်
ဓမ္မအတိညာဓမ္မအတိညာရာရှိမသာလင်ရာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရာရှိစေရန်ရာရှိစေရန်ရှိတန်ကြလည်းရှိတန်ကြလည်းဓမ္မသဖြင့်ဓမ္မသဖြင့်ရှင်ရင်ခြင်းပါရှင်ရင်ခြင်းပါပြုလို့ကြ၍ပြုလို့ကြ၍အမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာတရားအလှတော်ကိုတရားအလှတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုထားလျက်အာယုထားလျက်သာကြကြပါကုန်၏သာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဘဝတ္ထုတတဘဝတ္ထုစုစုရုဖြင့်သုသုရောဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလုပ်ကြရသောအာထုပ်ပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်သုစုသည်ဤကုသိုလ်သုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှုဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမဆိုင်ရေဆရာသမားမဆိုင်ရေကဝါသူကဝါသာကဝါသူကဝါသာလူနဲ့မြမလူနဲ့မြမသတ္တဝါများတို့အားသတ္တဝါများတို့အားအမျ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 ားဝေငှပါကုန်၏ဝေငှပါကုန်၏ကုသိုလ်အများကုသိုလ်အများကိုစီရာကြကုန်သည်ဖြစ်ပေကိုစီရာကြကုန်သည်ဖြစ်ပေစိတ်နှပြာကိုစိတ်နှပြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလုံးသာကြသမျှအမြာအမြာအမြာယူတော်ဘုရားဘာကုန်တော်သာဒုသာဒုသာဒုအာလုံးသာကြသမျှအမြာအမြာအမြာယူတော်မူကြပါကုန်သော